အခုဆက်လက်ဖော်ပြပေးသွားမှာကတော့စပိန်အာဂျင်တီးနားအသင်းတို့ရဲ့အဓိကပွဲထွက်ကစားသမားတွေအကြောင်းဖြစ်ပါတယ်။ဂိုးသမားကနေစပြောရမယ်ဆိုရင်စပိန်အသင်းမှာဂိုးသမားဦးနိုင်ဆိုင်မွန်ကအခုလက်ရှိကမ္ဘာဖလားမှာပေးဂိုးတကိုးသာပေးထားခဲ့ရတဲ့ဂိုးသမားတစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့ဒါဟာဂိုးသမားတစ်ယောက်ရဲ့စွမ်းဆောင်ရည်ဆိုတာထက်အသင်းလိုက်ဟန်ချက်ညီမှုကိုပြသထားနိုင်ခဲ့တာပဲဆိုရင်ပိုမှန်ပါတယ်။လာပေါ်တေးဦးဆောင်တဲ့နောက်တန်းမှာကူဘာစီပိုလူကူကူရဲလာတို့ကအမာခံကစားသမားတွေဖြစ်ပြီးဒီကစားသမားတွေနဲ့ပဲပြိုင်ပွဲတစ်လျှောက်အဓိကပွဲထွက်လာခဲ့တာဖြစ်ပါတယ်။ကွင်းလယ်မှာတော့ရိုဒရီကဦးဆောင်ကစားပြီးပက်ထရီဖာဘီယန်ရိုစ်ဒန်နီအိုမိုရိုနဲ့အလှည့်ကျပွဲထွက်လာခဲ့တာဖြစ်ပါတယ်။ကွင်းလယ်ပိုင်းဆွမ်းဆောင်ရည်တွေကဒီကမ္ဘာဖလားပြိုင်ပွဲမှာစပိန်အသင်းအောင်မြင်မှုအတွက်အဓိကအခန်းကဏ္ဍဖြစ်ခဲ့ပါတယ်။တိုက်စစ်ပိုင်းမှာလာမင်းရမယ်အလက်စ်ဘေနာအိုယာဇာဘယ်တို့လိုကစားသမားတွေကပွဲအဖြေကိုပြောင်းလဲနိုင်တဲ့ကစားသမားတွေဖြစ်ပါတယ်။စပိန်အသင်းမှာအရန်ကစားသမားကနေဝင်ရောက်ကစားပြီးဂိုးတွေတွင်းယူနေတဲ့ပွဲအဖြေကိုပြောင်းလဲပေးနိုင်တဲ့မီကယ်မီရီနိုလိုကစားသမားလည်းရှိနေပါတယ်။အာဂျင်တီးနားအသင်းမှာတော့ဂိုးသမားမာတီနက်ဟာကမ္ဘာဖလားမှာအတွေ့အကြုံရှိတဲ့ဂိုးသမားတစ်ယောက်ဖြစ်ပြီးတော့ပိုင်နယ်တီကန်သွင်းမှုတွေကိုကာကွယ်တတ်တဲ့ဂိုးသမားတစ်ယောက်လည်းဖြစ်ပါတယ်။နောက်တန်းကစားသမားတွေဖြစ်တဲ့ရိုမဲယိုလီဆန်ဒရိုမာတီနက်မိုလီနာတက်ကလီယာဖီကိုအစရှိတဲ့ကစားသမားတွေကပြိုင်ပွဲတစ်လျှောက်ပြိုင်ဘက်အသင်းတွေရဲ့တိုက်စစ်ကိုအကောင်းဆုံးထိန်းချုပ်ကစားလာတဲ့ကစားသမားတွေဖြစ်ပါတယ်။ကွင်းလယ်ကအန်ဇိုဖာနန်ဒက်စ်မက်အလစ်စတာပါရီဒက်စ်ဒီပေါ်အစရှိတဲ့ကစားသမားတွေကကွင်းလယ်နေရာစုံမှာကစားနိုင်ပြီးအာဂျင်တီးနားကွင်းလယ်ကိုအကောင်းဆုံးထိန်းချောင်းကစားနေတဲ့ကစားသမားတွေဖြစ်ပါတယ်။တိုက်စစ်မှာတော့ကမ္ဘာကျော်လီယိုနယ်မက်ဆီကသူ့ရဲ့အတွေ့အကြုံအရေးသွေးတွေနဲ့ပြိုင်ပွဲတစ်လျှောက်အသင်းကိုအခုလိုဗိုလ်လူပွဲအထိရောက်နိုင်အောင်ဦးဆောင်ကစားလာခဲ့ပါတယ်။ Everett Lodaro Martinez တို့ဟာလည်းပွဲအဖြေကိုပြောင်းလဲပေးနိုင်တဲ့ကစားသမားတွေဖြစ်ကြပါတယ်။အခုလာမယ့်ကမ္ဘာဖလားဗိုလ်လူပွဲစုံမှာတွေ့ဆုံမဲ့စပိန်အသင်းအာဂျင်တီးနားအသင်းတွေအနေနဲ့ဘလို့လူစရင်ဘလို့ပွဲထွက်ပုံတွေနဲ့ပွဲထွက်လာပြီးရင်ဆိုင်ရှင်ပြိုင်နိုင်ယူပြီးဘယ်အသင်းကပိုဆွဲသွားနိုင်မလဲဆိုတာကတော့ကျွန်တော်တို့ဘောလုံးပရိသတ်တွေအနေနဲ့ဆက်လက်စောင့်ကြည့်သွားရမှာပဲဖြစ်ပါတယ်။အခုလာမယ့်2026ကမ္ဘာဖလားဗိုလ်လူပွဲမှာတွေ့ဆုံမဲ့စပိန်အာဂျင်တီးနားအသင်းတို့ရဲ့နီးဖြူဟာနီးစနစ်ပိုင်းအရာဘလို့ပွဲထွက်လာကြမလဲဘလို့အားပြိုင်မှုတွေဖြစ်လာကြမလဲဆိုတာတင်ဆက်ပေးသွားပါမယ်။ဒီပွဲရဲ့အရေးကြီးဆုံးတိုက်ပွဲကကွင်းလယ်ပိုင်းဖြစ်ပါတယ်။ဒီနှစ်တင်းရဲ့ပြိုင်ပွဲတစ်လျှောက်ကစားပုံနီးဖြူဟာပိုင်းနီးစနစ်ပိုင်းတွေကိုပြန်ကြည့်ရရင်စိတ်ဝင်စားဖို့ကောင်းတာကအခုဗိုလ်လူပွဲကိုတက်လာတဲ့အသင်းနှစ်တင်းစလုံးကကစားပုံကစားဟန်လုံးဝကိုမတူညီနေတာကိုတွေ့ရပါတယ်။စပိန်အသင်းကဘောလုံးပိုင်ဆိုင်မှုအပိုင်းကိုအဓိကထားကစားခဲ့တာတွေ့ရပါတယ်။အာဂျင်တီးနားအသင်းကတော့ဘောလုံးကိုလူယူပြီးမြန်မြန်ဆန်ဆန်နဲ့တိုက်စစ်ဆင်ကစားခဲ့တာကိုတွေ့ရပါတယ်။ဒီထက်ပိုရှင်းလင်းအောင်ပြောရရင်စပိန်အသင်းကပွဲရဲ့တန်ဖိုးကိုထိန်းကစားပြီးဂိုးရအောင်ယူတတ်တဲ့အသင်းဖြစ်ပါတယ်။အာဂျင်တီးနားအသင်းကတစ်ဖက်အသင်းရဲ့တန်ဖိုးကိုဖျက်ပြီးတော့လင်းလင်းမြန်မြန်တိုက်စစ်ဆင်ကပွဲအဖြေကိုပြောင်းလဲတတ်တဲ့အသင်းဖြစ်ပါတယ်။နှစ်သင်းစလုံးကိုစီနီးဖြူဟာပိုင်းနီးစနစ်ပိုင်းတွေမှာအားသာချက်အားနည်းချက်တွေကိုစီရှိကြပြီးအဲ့ဒီလိုမိမိအသင်းရဲ့အားနည်းချက်အားသာချက်တွေကိုဘလို့ပြင်ဆင်သုံးချပြီးဘလို့နီးစနစ်နီးဖြူဟာတွေနဲ့ပွဲထွက်လာမလဲဆိုတာကတော့ကျွန်တော်တို့ဘောလုံးချစ်ပရိသတ်တွေအနေနဲ့အခုလာမယ့်ကမ္ဘာဖလားဗိုလ်လူပွဲမှာဆက်လက်စောင့်ကြည့်ရမှာပဲဖြစ်ပါတယ်။ပရိသတ်တွေအနေနဲ့လည်းအခုလာမယ့်ကမ္ဘာဖလားဗိုလ်လူပွဲမှာစပိန်အသင်းကချန်ပီယံဖြစ်သွားမလား။အာဂျင်တီးနားအသင်းကထပ်မံပိုဆွဲသွားမလား။ဘလို့ရလက်တွေထွက်ပေါ်လာမလဲဆိုတာကိုမိမိရဲ့အမြင်ကိုကိုမှတ်မှာလွတ်လွတ်လပ်လပ်ရေးသားဖော်ပြပေးသွားကြပါဦးနော်။ကျွန်တော်တို့ရဲ့ My Sport ကနေအခုလိုမျိုးအားကစားသတင်းတွေအားကစားအကြောင်းအရာတွေကိုအမြဲတင်ဆက်ပေးနေပါတယ် channel လေးကို subscribe မလုပ်ထားရသေးဘူးဆိုရင် subscribe လုပ်ထားကြပါဦးနော် My Sport ကို Facebook YouTube တော်တော်တွင်ကြည့်ရှုနိုင်ပါတယ်အဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြရအောင်ဗျာ